င်္ဂလာမနက်ခင်မှာတဲတို့ရေမင်္ဂလာနှစ်သက်ပါမဝင်ရတော့ခုဆိုရင်ထိုင်းနိုင်ငံရဲ့ဖတ်ချာရီပေါ်စီရောက်လာပါပြီစစဝင်ချင်းဒီလိုပေါ့နော်လူကြီးဆိုရင်တော့ဗတ်နေရပေးရပါတယ်ကလေးဆိုရင်တော့ဗတ်တရပါဒါကဝင်ပေါက်လေးမှာစမှာဖြစ်ခုနနေ့ကနေဝင်လာနာနေဝင်လာပြီဆိုရင်တော့ဒီလိုမိုင်းပေါက်လေးကိုတွေ့ရမှာဖြစ်ပါတယ်လမ်းနေဝင်လာရင်တော့ဒီလိုလေးရမှာဖြစ်ပါတယ်ရှင်ဒါကတော့တလားပိုင်ရှင်ပေါ့နော်ရေတက်တရားရတဲ့တလားပိုင်ရှင်ဖြစ်ခဲ့ဖို့များပါတယ်ဒါရှိကကတော့နဲ့ခံယူရပစ္စည်းလေးတွေပါဒီမှာစာနေပုံနဲ့ပဲပေါ့နော်ဒါလည်း Let's go ဒီမှာပစ္စည်းအစုံရပါတယ်ကုန်ဝယ်လို့ရပါတယ်ဒီမှာပါရှင်ဒီဘက်ကိုရှောက်လိုက်ရင်တော့ဒီမှာဒီတရားမှာပြပါလေဒီမှာပါဒါကဒီကိုစီးရဲမှာပါဒီတရားမှာပါတယ်ငါတော့ပြေးစီးလို့ရတဲ့နေရာပါဆန်းပါမနိုင်ဆောက်ဒါလေးကိုစီးလို့ရမှာပါရှင်ဒါဟောပြေးခိတ်ပါပြေးစီးလို့ရတဲ့နေခိတ်လေးဖြစ်တာပါရှင်မိုးလေးနဲ့လေးလေးစီးလို့ရပါတယ်နော်စီးရSo cute. Chè vậy nó. Tai ra bà để xin. Chè gì bộ gì đi ba? Chè floating market để ăn đi ba đây.လေးလေးစီးလို့ရအောင်နော်တကယ်ကိုလာကြည့်တင်ပါတယ်ခိုင်းလို့ရအောင်နဲ့တည်းပြေဆုံးရရှိနေနေရလေးပါကြည့်ကန်ကြည့်ထားရှာလေးစီးလို့လည်းရပါတယ်ဒီနေ့ကလေအရင်သဘောကျရကွယ်အရင်လှတယ်မကြည့်ကန်ကြည့်လေးနော်လုံးအဲ့လိုရည်တွေကျန်းကြီးမှဒီလိုကောက်ခွဲလဲပြောပြပါလိမ့်ရှင်လူလေးလည်းပြောပြရပါကျေပြီးတော့ပတ်လို့တော့မနိုင်ဘူးဝင်လို့ခွဲပတ်မနိုင်တော့ပါဘူးရမ်းလာတယ်ကွယ်ဖတ်တရား floating မှာအားသဘောကျတာဒါသူတို့ညဘက်ဆိုရင်ဒီဝိုင်းဟိုရှိပါတယ်ညစီပါတယ်ဘောကျနေလောက်ဝေးနေလည်းဖြုတ်ပြပါသေးတယ်နော်